ကဘာပေါ်မှာအစိုးဆုံးလူမိုက်လူတောင်နမေကြီးတဲ့လူတယောက်ရှိတယ်ဗျသူ့ရဲ့ဝါသနာတာတော်ဆန်းတယ်လူကြားတဲ့လမ်းလျှောက်ရင်သူ့ထက်ထွားတဲ့သူတန်ပါတဲ့သူတွေ့ရင်ကိုမနေနိုင်ဘူးတမင်တက်ကိုပခုံးနဲ့ဝင်ဝင်တိုက်တာငါဘာသူလဲဆိုတာမျိုးလူမိုက်စတိုင်ထုတ်ပြကြတာပေါ့ဒါပေမဲ့မိုးပေါ်ကကျဲကိုလှမ်းချွဲလဲလက်မမီတယ်လို့တနေ့မှတော့သူသွားပြီးမသားတဲ့သူတွေကိုသွားစားမိလိုက်ရောသူကလမ်းလျှောက်ရင်ပုံမှန်တိုင်းလူတွေကိုလိုက်တိုက်နေတာပေါ့အဲ့ဒီမှာသူ့ထအများကြီးပိုထွားပိုတန်မာတဲ့ညီကိုနှစ်ယောက်နဲ့ပတ်ပင်းတိုးတော်တာပဲသူကတော့ထုံးစံအတိုင်းမောက်မာတဲ့အကြည့်နဲ့အဲ့ဒီညီကိုနှစ်ယောက်ကိုတမင်ဝင်တိုက်လိုက်တယ်လေအဲ့ဒီမှာရင်သူချက်ချင်းနောင်နာရဝါရတော့တာပဲဘာလို့လဲဆိုတော့အဲ့ဒီညီကိုနှစ်ယောက်ကသူထင်းသလိုကြောက်သွားတာမျိုးမဟုတ်ဘဲသူ့ကိုအตาလေးပွေ့ချီသွားပြီးတော့ဘေးကအမိုက်ပုံးလေးကိုဇောက်ထုတ်ပြီးထည့်လိုက်ကြတာအဲ့ဒီနေ့ကစပြီးသူ့ရဲ့လူမိုက်ဘဝကြီးကတော့အဆုံးသတ်သွားပြီလို့တော့ပြောလို့ရတယ်ဘာလို့လဲဆိုတော့သူအမိုက်ပုံးနဲ့အပိတ်ခံလိုက်ရတာကိုလူတွေအများကြီးမြင်သွားကြတာလေနောက်ပိုင်းမှာဆိုရင်မိန်းကလေးတွေတက်ကြီးရဲ့အိုတွေကအစားသူ့ကိုတွေ့ရင်ဟာတလို့ပြီးပြန်တိုက်တာမျိုးတွေအထိအလောင်ခံရပြီးသူ့ရဲ့လူမိုက်ကွန်ပုတ်ကြီးတစီဒီပျက်စီးသွားရတော့တာပေါ့ဗျာ